လက်တော့မှာမြန်မာစာကိုကျွမ်းကျင်ကျင်နေပေါ့နော်မြန်ဆန်ဆန်လေး typing မြန်အောင်ကွာလေ့ကျင့်လို့ရတဲ့ website လေးတစ်ခုတွေ့ထားလို့ပြပြချင်လို့ပါဒီမှာပေါ့နော်ဒီမြန် type.com ပေါ့နော်ဒီ browser ပဲဖြစ်ဖြစ်ပေါ့နော်ဒီ Google ပဲဖြစ်ဖြစ်ကြိုက်တဲ့နေရာမှာမြန် type.com ဆိုပြီးတော့မှရိုက်လိုက်လို့ရှိရင်ဒါလေးထွက်လာမယ်ပေါ့နော်ထွက်လာလို့ရှိရင်ဒီမှာသူ့ရဲ့ lesson လေးတွေရှိရကွာပြီးလို့ရှိရင်ကိုလေ့ကျင့်လို့ရတယ်သူရဲ့အဆင့်ကလေးတွေရှိရအရန်မိုက်တယ်ဒီလားကွာညီမစာလေ့ကျင့်မယ်ဆိုလို့ရှိရင်တော့ကွက်တီပဲမအားစားလိုက်တာနဲ့ဒါကြောင့်ဒါ beginner ပေါ့နော် beginner ဆိုလို့ရှိရင်ဒီ beginner အဆင့်သူ့ရဲ့သင်ခန်းစာတွေလေ့ကျင့်ခန်းတွေပေါ့နော်လေ့ကျင့်ခန်းတွေရှိမယ်ပြီးလို့ရှိရင်ဒီမှာ intermediate ပေါ့နော်နောက်တစ်ဆင့်ရှိမယ်ပြီးလို့ရှိရင်လည်းဒီမှာ advanced ရှိမယ် advanced ပေါ့နော်ဒီမှာကိုရိုက်ပြီးလေ့ကျင့်လို့ရတယ် practice လည်းပြန်ပြီးတော့မှလေ့ကျင့်လို့ရတယ်ဒါလေးပေါ့နော်ဒီ website ကလေးကိုပြပေးချင်တာပါဒါကမြန်မာစာအမျိုးကျွမ်းကျင်ကျင်မရိုက်တတ်သေးတဲ့သူတွေဆိုလို့ရှိရင်မလက်ကွက်မြန်လာအောင်လို့လေ့ကျင့်လို့ရတယ် website လေးပဲဖြစ်ပါတယ်ဒီမှာသင်ခန်းစာတစ်ခုချင်းစီရိုက်ကြည့်ပေါ့နော်အဲ့ဒါကြည့်ပါအဲ့လိုမျိုးညီမစာကိုကျွမ်းကျင်တင်ရိုက်တက်သွားပြီကို့မှလည်း laptop လေးတစ်လုံးရှိပြီဆိုလို့ရှိရင်တော့ content လေးတွေကို style ကြကြနဲ့ကွာအေးစစ်စစ်ထိုင်ပြီးတော့မှရေးလို့ရပြီ coffee ဆိုင်လေးမှာပဲဖြစ်ဖြစ်ပေါ့နော် pro ကြကြပေါ့ကိုယ့်ရဲ့ဒီအားတဲ့ချိန်လေးမှာရေးလို့ရပြီပေါ့နော်ဒီကိစ္စနဲ့ပတ်သက်ပြီးတစ်ခုပြောကြရှိသေးတယ်နော်လာမေးကြရသေးလားဘာ laptop ဝယ်ရမလဲတင်တဲ့တက်ဖို့အတွက် content ရေးဖို့ laptop ရှိမှရမှာလားဘာ laptop အမျိုးအစားဝယ်ရမလဲတကယ်တော့လေတလားဒီ content ရေးဖို့အတွက်လေ laptop ကြီးရှိနေစရာမလိုဘူးဖုန်းတစ်လုံးရှိုံနဲ့ရတယ်ပေါ့နော်ဖုန်းတစ်လုံးရှိုံနဲ့လည်းရေးလို့ရတယ်ကိုက laptop ရှိရဆိုလို့ရှိရင်တော့အဆင်ပြေတာပေါ့တခြားဟာတွေလုပ်လို့ရတယ်ပေါ့နော်ဒါပေမဲ့ဒီစာရေးဖို့တည်တံ့လောက်ဆိုလို့ရှိရင်တော့ကိုကအကယ်၍ပေါ့နော် laptop မဝယ်နိုင်သေးဘူးဆိုလို့ရှိရင်လည်းဒီဖုန်းတစ်လုံးနဲ့စလို့ရတယ်ပေါ့နော်။နှမဆိုလို့ရှိရင် content စရတော့ဆိုလို့ရှိရင် Note 8ကွာတရားမလား Redmi Note 8လေးဖုန်းအစုပ်ကလေးနဲ့ပဲစခဲ့တာဒီလားအဲ့လောက်ထိမလိုဘူးပေါ့နော်ဟုတ်ပြီ content တွေလုပ်ချင်တယ် content တွေရေးပြီးတော့မှကွယ်ဒီ freelancer လုပ်ချင်တယ် content တွေ service ပေးချင်တယ်အပုံဝင်ငွေရချင်တယ်သူများ page တွေလိုမျိုးဈေးအောင်ကောင်းချင်တယ်ပြီးလို့ရှိရင်ပေါ့နော်ဒီcontent creation လုပ်ပြီးတော့မှ YouTube တို့ Facebook တို့ TikTok ကနေပြီးတော့မှဒီ income တွေရချင်တယ်ဘယ်လိုစလုပ်ရမလဲမသိဘူးပေါ့နော်ဆိုတော့ဒီ content writing industry တွေကိုစဝင်တော့မယ်ဆိုလို့ရှိရင်ပေါ့နော်ဒီလူတွေထင်ကြတာကတော့ကိုယ်မှလက်တော့အကောင်းစားကြီးရှိမှပြီးလို့ရှိရင်ကိုယ်စာရေးတာကြီးအရန်ကျွမ်းကျင်နေမှာပေါ့နော်လုံးဝယူကိုယ်အစာတွေအများကြီးဖတ်တာပြီးဘ ഹു တုဒတွေအများကြီးရှိမှတို့တော်တော်လေးကိုပေးကြတဲ့ message တော်တော်များတယ်ပေါ့နော်စင်ကြီးလို့ပြောရမှာပေါ့နော်လုံးဝဒီတစ်ခုစဖို့တက်ဆိုလို့ရှိရင်ဒါကြီးကခက်ခဲတယ်မရဘူးရေးလို့မတက်ဘူးအဲ့လိုမျိုးပေါ့နော်အမျိုးမျိုးလက်ပြောကြတယ်ပေါ့နော်ခက်ခဲတယ်တော့မလုံနိုင်တော့ဘူးပေါ့အများကြီးလေ့လာရမယ်အချိန်တွေကုန်မယ်သင်တန်းကြီးတွေအများကြီးပေးရမယ်ဒါတွေအားလုံးပြောထားတယ်ပေါ့နော်အဲ့လိုမျိုးပြောလာကြတယ်တကယ်တော့မဟုတ်ဘောနော်ဘယ်ကနေစရမလဲလို့မေးလို့ရှိရင်တော့အခုရောက်နေတဲ့နေရာကနေပြီးတော့မှစပါအခုရောက်နေတဲ့အရွယ်ကအငယ်ဆုံးအရွယ်ပဲပေါ့နော်အငယ်ဆုံးရွယ်ပဲအခုရောက်နေတဲ့နေရာကနေစဘာလုံးဝမသိဘူးလားလုံးဝဒီစာအုပ်နဲ့ပုံမှန်နေတာယူပြီးတော့စာရေးချလိုက်ဒါပဲသိလားပြီးတော့မှကိုကလေ့လာမှုနဲ့စပေါ့နော်ဒီ content တွေကိုဘယ်လိုရေးရမလဲပေါ့နော်ဘယ်လိုရေးရမလဲ content creation ဘယ်လိုစရမလဲနွာရေးဒီပေါ့နော်ကင်မရာရှေ့မှာဘယ်လိုစကားပြောရမလဲအမျိုးမျိုးသိလားတကယ်တော့လေအဲ့ဒါတွေဒါနောက်မှထားလိုက်အရင်ဆုံးစလိုက်ဖို့အရေးကြီး action ယူလိုက်သလားချက်ချင်းကို action ယူလိုက်ဒါလို့ရှိရင်ဒီကိုကဘာအကြောင်းကိုပြောမှလဲပေါ့နော်ကိုဘာပြောချင်လဲကိုယ့်ရဲ့ခေါင်းထဲမှာရှိရအကြောင်းအရာဘာလဲဒါကိုချလုပ်လိုက်ကွာရပြီကိုလှုပ်ချင်တဲ့ဟာရှိတယ်ဘာလုပ်ရမလဲစဉ်းစားမနေနဲ့အဲ့ဒီအရာကိုလုပ်ပြလိုက်ဒီလားကောင်းတာဆိုတာနောက်မှသွားလိမ့်မယ်ဒီလားလုံးဝထားဖို့ကိုယ့်ရဲ့ audience ဝေဖန်ပေးလိုက်မှာကွာကိုလှုပ်တာမှားတာလားမှန်တာလားဘာလားဆိုတာဒါကကိုယ့်ရဲ့ audience ကအချိန်တလို့ရှိရင်ပေါ့နော်ဒီ feedback ပြန်ပေးလိုက်မယ် review ပြန်ပေးလိုက်မယ်အဲ့ဒီအရာကိုစောင့်လိုက်ရုံပဲကျန်တဲ့ဟာအရန်ကောင်းတဲ့တိတ်မထည့်နဲ့ဒီလားပြီးလို့ရှိရင်တော့ဒီ content တွေဖန်တီးဖို့ဆိုလို့ရှိရင်ဘာလို့လဲလို့မေးလို့ရှိရင်တော့ကိုယ့်ရဲ့ဖန်တီးလိုက်တဲ့ content တွေက value ရှိဖို့လိုတယ် value ကဘာ value လဲဆိုလို့ရှိရင်ကိုယ့်ရဲ့ဒီ video ကိုကြည့်နေတဲ့သူပဲဖြစ်ဖြစ်ကိုယ့်ရဲ့ဒီစာကိုဖတ်နေတဲ့သူပဲဖြစ်ဖြစ်ပေါ့နော်ဒီတန်ဖိုးတစ်ခုရသွားဖို့လိုတယ်value ရှိပြီဆိုလို့ရှိရင်တဖြည်းဖြည်းနဲ့ပေါ့နော်ကိုဘယ်လိုရမလဲကိုယ့်ရဲ့ content တွေကပေါ့နော်ဒီ quality ရှိလာမှာပဲပေါ့နော်အဓိကအားဖြင့်တော့ဒီ value တစ်ခုပါလို့ရှိရင်ရပြီပေါ့နော် content နေရာလေးတဲ့ creator လုပ်ဖို့တခုအတွက်ပဲအသုံးဝင်တာမဟုတ်ဘူးเนาะဒီကိုယ့်ရဲ့ vision နဲ့ကိုယ့်ရဲ့ personal brand နဲ့တော့ content တွေဆိုတာကဒီလုံးဝကြိုးရိုးပဲတည်လားအရင်အသုံးဝင်တယ်ဆိုတော့ဒီ content တွေကိုဘယ်လိုရေးရမလဲရေးဖို့ဘာတွေလိုအပ်လဲရေးတဲ့ခါမှာဆိုလို့ရှိရင်ဘယ်လိုအမားတွေကြုံတွေ့ရတယ်ပေါ့เนาะ content writer တယောက်ကဘယ်လိုစိတ်တွေထားရမလဲကိုရေးလိုက်တဲ့ content တွေကို analyze ဘယ်လိုပြန်လုပ်ရမလဲဆိုတဲ့ဟာတွေအားလုံးကိုလေနိုရာဒီမှာ content writing master class ဆိုပြီးတော့မှလုပ်ထားပေးရရှိတယ်ဒါကဒီ itclan.com website မှာပေါ့เนาะဒီမှာလုပ်ထားပေးရရှိတယ်ဒီထဲမှာဆိုလို့ရှိရင်နိုရာလေ့လာခဲ့သမျှပေါ့เนาะ content writing နဲ့ပတ်သက်တဲ့ဟာတွေအားလုံးကိုတင်ထားပေးတယ်နော်တိတ်ထားသမျှအားလုံးကိုဒီထဲမှာပြောထားပေးတယ်ပေါ့နော်ဆိုတော့ဒီ class လေးကို join တင်နေဆိုလို့ရှိရင်ဒီ website မှာလည်းအကောင့်လာဖွင့်ပြီးတော့မှာပေါ့နော်ဒီ join လို့ရတယ်လို့ itclan.com page မှာလည်းတော့ပြောလို့ရတယ်နော်ကိုလည်းဒီတက်ရိုက်ပေါ့နော်စာပို့လို့ရတယ်လာပြီးတော့မှစုံစမ်းလို့ရပါတယ်ရှင့်
ဆိုတော့ဒီနေ့တော့ဒီလောက်ပါပဲအားလုံးပဲကျေးဇူးပါညီမကတော့ Nora ဖြစ်ပါတယ် idclan.com နဲ့ AIO University မှာ content writing နဲ့ digital marketing ကိုတာဝန်ယူသင်ကြားပေးနေတဲ့ instructor ပဲဖြစ်ပါတယ်ရှင် Nora Creation ရဲ့ founder လည်းဖြစ်ပါတယ်